မြန်မာနိုင်ငံရဲ့လက်ရှိနိုင်ငံရေးအနေအထားမှာမကြိုက်နှစ်သက်တဲ့သူကိုဖယ်ရှားနိုင်မှုစနစ်မဲပေးတဲ့အစ်မပဲရှိနေသေးတဲ့အတွက်ရှင်းသက်ရှင်းလူလူတော်လိုင်းရဲ့ရည်မှန်းချက်ဖြစ်တဲ့ဒီမိုကရေစီစနစ်ကိုဖော်ဆောင်မှုပါတီတီထောင်တာဖြစ်တယ်လို့ရှင်းသက်ရှင်းမျိုးဆက်ကြောင်းသားခေါင်းဆောင်ဦးကိုကိုကြီးကပြောပါတယ်။ဦးကိုကိုကြီးအနေနဲ့ရှင်းသက်ရှင်းမျိုးဆက်ကြောင်းသားတွေများပြားပ
ပြည်သူတွေမကြိုက်တဲ့စနစ်မကြိုက်တဲ့သူတွေအခွင့်အရေးတွေကိုဖယ်ရှားတဲ့အစဉ်အဲ့ဒီအစဉ်ပေါ်တော့ကျွန်တော်တို့ဒီကနေ့2015ရွေးတော်ဘုရားမှာတခဲနဲ့ကျွန်တော်ကြားပါတယ်အဲ့တော့ဘာသာရပ်ဆိုင်ရာစကားလုံးအရာမှာတော့ စံကျင်မဲ့ပြီးဒီလူတွေကိုမကြိုက်လို့ဒီလူကိုမဲ့ပြီးတာ78မျိုးဆက်အကြောင်းသားတွေအနေနဲ့ဆန္ဒပြခဲ့တယ်ဆိုတဲ့တမိုင်းဖြစ်နေပဲပျောက်ဆုံးမသွားစေဖို့အတွက်နိုင်ငံရေးပါတီတည်ထောင်မှုစုပေါင်းစူးစမ်းနေကြတာဖြစ်ပါတယ်ဒါအပြင်ရွေးကောက်ခံကိုယ်စားလှယ်တွေနဲ့ဌာနဆိုင်ရာဝန်ထမ်းတွေအကြမှာကွယ်ပြားမှုတွေရှိနေတဲ့အတွက်အဲ့ဒီအချက်ကိုလည်းယူဆိုက်ဆောင်ရွက်မှာဖြစ်တ
ਚਾਹੀਦਾ ਤੇ ਤੇ ਚਾਚਾ ਨਾ ਮੰਨੇ ਐਦਾਂ ਨਹੀਂ ਲੈ ਚਲੋ ਰੋ ਇਹ ਸਾਈਨ ਨਹੀਂ ਆ ਰਹੀ48မျိုးဆက်ចောင်းသားတွေပါဝင်မဲ့ပါတီကိုလာမယ့်နှစ်အတွင်းမှာမှတ်ပုံတင်လျှောက်ထားဖို့ရည်ရထားပြီး2020ခုနှစ်ရွေးကောက်ပွဲမှာပါဝင်ရှင်ပြိုင်သွားမှာပဲဖြစ်ပါတယ်ခင်ဗျာ